ထောပတ်တီစားခြင်းကနေရနိုင်တဲ့အကျိုးကျေးဇူးတွေကနဲ့ရောင်ရမှုကိုတတ်တာစေခြင်းထောပတ်တီမှာကရောင်ရမှုကိုတတ်တာစေနိုင်တဲ့အစွမ်းတတ္တိတွေရှိပါတယ်ထောပတ်တီမှာက phytosterol carotenoid ဓာတ်တိုဆန့်ကျင်ပစ္စည်းတွေ omega 3 fatty acids နဲ့ polyhydrosylated fatty alcohol တွေပါဝင်တာကြောင့်အဆင့်မြင့်ရောင်ရမ်းတာနဲ့လေဘက်နာဝေဒနာတွေကိုတတ်တာစေပါတယ်။၃သွေးရင်းကိုလက်စထရောကျဆင်းစေခြင်းထောပတ်တီကသွေးရင်းကအကျိုးမပြုတဲ့ကိုလက်စထရောတွေကိုကျဆင်းစေပြီးတော့အကျိုးပြုကိုလက်စထရောတွေကိုတိုးစေပါတယ်။သွေးရင်းကိုလက်စထရောမြင့်တဲ့သူတွေအနေနဲ့နေ့စဉ်စားသုံးတဲ့အစားအသောက်တွေထဲမှာထောပတ်တီကိုထည့်သွင်းစားသုံးမယ်ဆိုရင်ဒီဘက်ကြာတဲ့အခါမှာကိုရင်းကအကျိုးမပြုတဲ့ကိုလက်စထရောကို22%ကျဆင်းစေပြီးတော့အကျိုးပြုတဲ့ကိုလက်စထရောကိုတော့17%တိုးလာစေတယ်လို့စစ်ဘက်ဆိုင်ရာလေ့လာမှုတရက်မှာတွေ့ရှိခဲ့ပါတယ်။